မျိုးသားညီညွတ်ရေးဆိုရဖွဲ့ရဲ့ဒီလူခွင့်ဝင်ကြီးတယောက်အနေနဲ့ပေါ့လေဆရာနာသိမ်းပြီးတဲ့နောက်ပိုင်းမှာပေါ့လေဒီအဓိကတာဝန်ရှိတဲ့ဗိုလ်ချုပ်မူကြီးမင်းအောင်လှိုင်ဦးဆောင်တဲ့စစ်ကောင်စီတပ်တွေရဲ့ပြည်သူတွေအပေါ်ကျူးလွန်မှုတွေကလူခွင့်ရေးရှုထောင့်အရာဆိုလို့ရှိရင်ဘလောက်အတိုင်းတာအထိဆိုးရွားနေပြီလို့ပြောလို့ရမလဲခင်ဗျာဒီလိုမျိုးကျွန်တော်တို့စစ်အာဏာသိမ်းပြီးတဲ့နောက်ပိုင်းမှာတော့စီမံချက်ချမှတ်ပြီးတော့မတိုင်းတက်ဖွဲ့တွေအားလုံးရဲတက်ဖွဲ့တွေအားလုံးကအများပြည်ကိုလူခွေချိုးဖောက်ဖို့အတွက်အစီအစဉ်တကျလှုပ်ဆောင်နေတယ်ဆိုတာတွေ့ရပါတယ်။ဘာကြောင့်လဲဆိုတော့ဒီနေရာမှာကြုံလို့ဖြစ်လိုက်တာမဟုတ်ဘူး။တကယ့်ကိုနေရာတိုင်းမှာဖြစ်ပျက်နေတဲ့ပုံစံတွေတူတယ်။နောက်တစ်ခါမှာဒါမျိုးလှုပ်ဆောင်တဲ့အခါမှာညွှန်ကြားချက်တွေအမိန့်တွေဒီအပေါ်မှာခြေကံပြီးတော့လှုပ်ဆောင်နေတယ်။စီမံချက်သဘောပြီးနေလှုပ်ဆောင်မှာတွေ့ရတဲ့ဆရာနာသိမ့်ပြီးနောက်ပိုင်းမှာဖြစ်ခဲ့တဲ့အရာတွေကပါမန်လူခွေချိုးဖောက်မှုတော့ပြောလို့မရဘူး။crying against humanity လို့ခေါ်တဲ့လူသားမျိုးနွယ်ကိုချိုးဖောက်တဲ့ပြစ်မှုတွေဖြစ်သွားပါတယ်။အဲ့တော့ဒီပြစ်မှုရဆိုကျွန်တော်တို့ကလူခွေရေးကိစ္စဆိုလို့ရှိရင်တော့လူခွေချိုးဖောက်ပါတယ်ဒါကြောင့်မို့ရက်တက်မှာဆိုပြီးတော့တန်မှန်နည်းနဲ့ပြောတယ်။အခုကျူးလွန်တဲ့ကိစ္စတွေကလူခွေတက်ကြော်လွန်ပြီးတော့ရာဇဝတ်မှုအစင်တီရောက်သွားပါတယ်။ရာဇဝတ်တမကျူးလွန်တဲ့သူတွေကိုကျွန်တော်တို့ကသွားပြီးတော့နော်ဟိုတရားဥပဒေကိုအရာမပေါ်ဆောင်နေတဲ့ဘလို့မှဖြေရှင်းနိုင်မှာမဟုတ်ပါဘူး။ဒါကြောင့်မလို့အခုဖြစ်ပျက်နေတဲ့လူသားမျိုးနွယ်တစ်ခုလုံးကိုထိခိုက်တဲ့ယာစွေးမှုတွေကိုကျွန်တော်တို့ဒါကြောင့်မလို့အချက်လက်တွေစူးစမ်းပြီးလို့ရှိရင်နိုင်ငံတကာခုံရုံးတွေမှာတည်နိုင်မှုအတွက်လှုပ်ဆောင်နေပါတယ်။ WIWM လို့ခေါ်တဲ့ IMM အချက်လက်စူးစမ်းရေးအဖွဲ့တွေကရောနောက်ကဒီလိုမျိုးတာဝန်ရှိတဲ့သူတွေကိုအရေးယူဖို့အတွက်အချက်လက်စူးစမ်းမှုတွေကုလသမဂ္ဂလည်းလှုပ်ဆောင်နေပါပြီ။အဲ့တော့ဒီအရေကဘာကြောင့်လှုပ်ဆောင်ပြီးလဲကျွန်တော်တို့ဒီတော်လှန်ရေးကအောင်အောင်ရမယ့်တော်လှန်ရေးဖြစ်ပါမယ်အောင်အောင်မြင်တဲ့တော်လှန်ရေးဖြစ်တဲ့အခါမှာဖြစ်ပျက်ခဲ့တဲ့ယာစွေးမှုတွေကိုမင်းရောလို့မသွားဘူးမကဘဲနဲ့เนาะဖြစ်ပျက်တဲ့ပုံမှာကျွလွန်တဲ့သူတွေကိုအမှန်တရားပေါ်ဆောင်နိုင်မှုရဲ့တရားဥပဒေမျှတဖို့အတွက်ဆက်လက်လှုပ်ဆောင်ကောင်းတဲ့လမ်းကြောင်းရှိပါတယ်ခင်ဗျာဒီစစ်ကောင်စီရဲ့ဒီကျွလွန်မှုတွေကိုအပြစ်ပေးအရေးယူနိုင်မှုဆိုရင်နော်ဒီနိုင်ငံတကာတရားရုံးတွေဖြစ်တဲ့ ICC တို့ ICJ တို့လမ်းကြောင်းနေပြီးတော့ဒီအရေးဆိုသွားဖို့ရှိမလားတခြားရောဗာနီလန်းအနေနဲ့လှုပ်ဆောင်ဖို့ရှိမလဲခင်ဗျကျွန်တော်ကတော့အဓိက ICC လမ်းကြောင်းဘူးပြီးတော့အားတက်ပါတယ်ဘာကြောင့်လဲဆိုတော့ ICC ဆိုတာကဟိုရာဇဝတ်မှုကျူးလွန်တဲ့သူတို့တရားဆွဲရဖြစ်တယ်နော်အဲ့ဒါကြောင့်မလို့ ICC ကိုသွားဖို့အတွက်ကတော့ကျွန်တော်တို့ဒီ ICC ရဲ့စာချုပ်ဖွဲ့ဝင်ဖြစ်တဲ့ Rome Statute ဆိုတဲ့ရောမစာချုပ်ကိုအပြန်ဆုံးလက်မှတ်ထိုးအောင်အဲ့ဒါမှကကျွန်တော်တို့အနေနဲ့ဒီစာချုပ်ရဲ့လှုပ်ထုတ်လို့ဒီတိုင်းကျူးလွန်တဲ့သူကိုကျွန်တော်တို့ဟိုအရေးယူတဲ့ပုံစံစုံစမ်းစစ်ဆေးတဲ့ပုံစံဒါမျိုးဖြစ်ပါပါ။ဒါပေမဲ့အဲ့လိုဖြစ်ဖို့အတွက်ကလည်းကျွန်တော်တို့ဘက်ကဟိုအချိန်ကာလတစ်ခုရပါဖြစ်နေလဲဆိုလို့ရှင်တော့လက်မှတ်ထိုးပြီးတဲ့နောက်ပိုင်းမှာဖြစ်တဲ့အမှုကိစ္စတွေကမသက်ဆိုင်သလိုဖြစ်ပါတယ်။ဒါပေမဲ့ကျွန်တော်တို့ရဲ့အထူးအနေထားရဒီကံမျိုးကာလတွေကဖြစ်ခဲ့နေတာရှိတယ်။ဒါကြောင့်မလို့ဒီဖြစ်ခဲ့တဲ့ကာလเนาะကျွန်တော်တို့ဘယ်ချိန်ကစပြီးတော့စုံစမ်းစစ်ဆေးပြီးတော့အရေးယူဆောင်ရွက်ဖို့လှုပ်ဆောင်နေတဲ့နိလန့်တွေရှိပါတယ်အဲ့တော့ဒါနဲ့ပတ်သက်ပြီးတော့ ICC မှာခုနပြောသလိုကျွန်တော်တို့ ICC လှုပ်ထုတ်လုပ်ပြီးနဲ့အညီလှုပ်ဆောင်နိုင်မှုအတွက်ဆက်လက်ပြီးတော့ကျွန်တော်တို့ဒီတခြားဝန်ကြီးဌာနတွေနဲ့ပူးပေါင်းပြီးတော့ဆောင်ရွက်နေပါတယ်ဒါပေမဲ့ဘယ်လိုပဲဖြစ်ဖြစ် ICC ကိုရောက်ပြီးဖြစ်စေမရောက်ပြီးဖြစ်စေကျွန်တော်တို့အချက်လက်စုဆောင်မှုတွေကကျွန်တော်တို့စနစ်ကျမှတ်တမ်းတင်ဖို့လိုအပ်တယ်ဒါကြောင့်မလို့ဒီမြန်မာနိုင်ငံဆိုင်ရာအချက်လက်စုဆောင်ရေးကော်မရှင် IIMM နဲ့ကိုရီးယားတွဲပြီးတော့ဒီကိစ္စတွေကိုကျွန်တော်တို့လှုပ်ဆောင်နေတာဒါကတော့ဘယ်အချိန်မှဖြစ်မလဲဆိုရယ် ICC မကဘဲနဲ့လက်ရှိမှာကျွန်တော်တို့အတွက်ဥပဒေအရလှုပ်ဆောင်နိုင်တဲ့အကြောင်းအရာတွေကိုစူးစမ်းမှတ်တမ်းတင်ပြီးတော့တရားစွဲဆိုမှုတွေတရားဥပဒေစီရင်မှုတွေအတွက်လှုပ်ဆောင်တဲ့အခါမှာတက်တည်ထောက်တာဖြစ်ဖို့အကူရီးယားစတင်လှုပ်ဆောင်နေပါဆိုတော့ဒီနိုင်ငံတကာတရားရုံးနေရာနေပြီးတော့တရားစွဲတင်နိုင်မှုဆိုလို့ရှိရင်ဆရာအချိန်ဘယ်လောက်လောက်ယူရဖို့ခန့်မှန်းထားလဲခင်ဗျ။အဲ့ဒါကတော့ကျွန်တော်တို့ဒီပထမဦးဆုံးဒီအချိန်ကပြောရခက်ပါတယ်။ဒါပေမဲ့ဆက်စချင်းလက်မှတ်ထိုးမယ်။ဒါနဲ့လှုပ်ဆောင်မယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ကဒါ3လအတွင်းမှာကျွန်တော်တို့ဖြစ်နိုင်ပါတယ်။နော်3လအတွင်းမှာဖြစ်တဲ့အခါမှာဒါပေမဲ့ဒါကဒီအမှုကို ICC တင်နိုင်တဲ့ကိစ္စမျိုး။ဒါပေမဲ့ဒီအမှုကိုစုံစမ်းစစ်ဆေးဖို့ကြာလို့ရှိရင်တော့ဒါကတော့တရားရုံးတိုင်းပါပဲ။နော်တတိခေါ်တာစုံစမ်းတာရှာဖွေတာကြားနာတာဒါတွေဆိုလို့ရှိရင်တော့ဒါကတော့တရားရုံးအပိုင်းဖြစ်သွားပါပြီအဲ့ဒါနဲ့ပတ်သက်လို့ကကျွန်တော်တို့မှပြောရဆိုတာခက်ပါတယ်ခင်ဗျာဒါတရားရုံးရဲ့ procedure ဖြစ်သွားလို့ဒီလိုမျိုး ICC ကိုတင်နိုင်တဲ့အဆင့်ရောက်သွားပြီဆိုလို့ရှိရင်စစ်အုပ်စုဘယ်လောက်ထိထိုးနှက်ချက်ကြီးလာမယ်လို့ဆရာတို့ယူဆလဲခင်ဗျာ
နော်စေအောင်စုအနေနဲ့ကတော့ဒီလိုမျိုး ICC လမ်းကြောင်းကိုရောက်သွားတဲ့အခါမှာရာဇဝတ်ကောင်ဖြစ်နော်ဒီလိုမျိုးလူခွေချိုးဖောက်မှုတွေမကဘဲနဲ့ရာဇဝတ်မှုကိုကျူးလွန်တဲ့သူတွေဖြစ်ရောက်ရှိသွားပါလိမ့်မယ်အဲ့ဒါဆိုလို့ရှိရင်တော့ခုနပြောသလိုဒီကိစ္စနဲ့ပတ်သက်ပြီးတော့တာဝန်ယူပြီးတော့ဖြေရှင်းနိုင်ဖို့ခုံရုံးတင်နိုင်ဖို့အတွက်လှုပ်ဆောင်မှုတွေစစ်စစ်ရှိပါတယ်အခုလိုမျိုးဟိုသွားလိုက်ဒီသွားလိုက်ဆိုတဲ့ပုံစံမျိုးမဟုတ်ဘဲနဲ့တော့နိုင်ငံတကာကဒီကိစ္စကိုဝိုင်းဝန်းလှုပ်ဆောင်နိုင်တဲ့အရာမျိုးဖြစ်ပါတယ်။နောက်အရေးအကြီးဆုံးချက်ကတော့မြန်မာနိုင်ငံတွင်းမှာပြိုလဲပျက်စီးနေတဲ့တရားစီရင်မှုမန်တိုင်းပြန်လည်ထူထောင်နိုင်ပါလိမ့်။ဘာကြောင့်လဲဆိုတော့တရားဥပဒေကကျွန်တော်တို့အမြဲတမ်းဟိုအမှန်တရားကိုပေါ်ဆောင်ပေးနိုင်တယ်ဆိုရဲစိတ်ထားတွေပြန်လည်ရှိခြင်းအဖြစ်မြန်မာနိုင်ငံရဲ့အနာဂတ်မှာနောက်ကဒါတွေမဖြစ်ဖို့နောက်ကဒါနဲ့ပတ်သက်ပြီးတော့အလေးထားစရာသတိထားစရာပြည်တွင်းမှာလှုပ်ဆောင်မယ့်အချက်တွေပို့ပြီးတော့ကျွန်တော်ခွန်အားရှိမယ်လို့ယူဆပါတယ်အမျိုးသားညညရေးအစိုးရအဖွဲ့ရဲ့ဒီလူခွင့်ရေးဝန်ကြီးတယောက်အနေနဲ့ပေါ့လေစစ်ကောင်စီရဲ့ဒီရဲဆက်ဆက်ကျူးလွန်မှုတွေအပေါ်ဘာများတုံ့ပြန်ပြောကြားလို့ပါလဲဘာသတင်းစကားပေးလို့ပါလဲဆရာကျွန်တော်တို့အနေနဲ့ကတော့ဒီလက်ရှိလူခွင့်ရေးတဲ့ပုံပေါ်ပြီးတော့ပြင်းထန်တဲ့ရာဇဝတ်မှုကျူးလွန်တဲ့သူတွေကိုအမြန်ဆုံးရပ်တန့်ပေးဖို့ဒီအားတစ်ခုကျွန်တော်တို့ပြောချင်ပါတယ်ဘာဖြစ်လဲဆိုတော့ကျူးလွန်ခြင်းတဲ့သူတွေကကျူးလွန်ခြင်းနဲ့စိတ်တွေပြောင်းသွားလို့ရှိရင်ဒါကကျွန်တော်တို့ပထမဆုံးရလက်တစ်ခုဖြစ်ပါနောက်တစ်ခါတော့ဒီလိုမျိုးလှုပ်ဆောင်တဲ့အရာမျိုးမှာဘလောက်ပဲဒီအချိန်မှာအာဏာတွေပြတ်ပြတ်တစ်ချိန်ကျလို့ရှိရင်တော့အမှန်တရားနဲ့တရားမျှတမှုကိုရင်ဆိုင်ရမှာဖြစ်ပါတယ်။အဲဒါကြောင့်မို့လို့ဒါမျိုးလှုပ်ဆောင်တဲ့အချိန်မျိုးမှာအတိတရားရှိဖို့လူလိုသိဖို့ပြီးလို့ရှိရင်ဒါဖြစ်လာမဲ့စိုးကျိုးတွေကကိုယ့်ရဲ့ရိုးစက်ပေါင်းများစွာထိဆက်လက်ပြီးတော့ထိခိုက်နိုင်မယ်။ဒါအောင်သတိပြုကြပါလူကိုလူလုံးမြင်ပြီးတော့လူသားချင်းစာနာသောစိတ်ထားမျိုးနဲ့လှုပ်ဆောင်ပါလို့တိုက်တွန်းချင်ပါတယ်ခက်ဆိုတာသိပါတယ်။ဘာကြောင့်လဲဆိုတော့လူခွင့်ရေးစိတ်သက်လူကိုလူလုံးမြင်တဲ့စိတ်သက်ရှိနေလို့ရှိရင်ဒါမျိုးတွေဘလို့မှကျူးလွန်မှာမဟုတ်ပါဘူး။ဒါပေမဲ့ဒီလိုကျူးလွန်မှုတွေကိုကျွန်တော်တို့အမြန်ဆုံးရပ်တန့်ပြီးတော့เนาะကိုယ့်ရဲ့အနာဂတ်အတွက်အကောင်းဆုံးကိုကျွန်တော်တို့အဖြေရှာဖို့အတွက်เนาะတို့ဒါတာဝန်ရှိတဲ့သူတွေကစစ်တပ်တွေမှာတာဝန်သိတဲ့သူတွေကဒါကိုအမြန်ဆုံးရပ်တန့်ဖို့အတွက်တိုက်တွန်းလိုပါတယ်